တမီးလေးငါ့ပြန်ဆိုရင်မိရပြန်ရတော့မှာတမီးလေးအစင်ကဘာမှတရားထဲဘွားကိုရုံးကန်နေရတာဆိုတော့ဒီခုအရင်းနဲ့မှာအစင်ကတမီးလေးအရင်ရောက်လာလို့ဒီစားရှိနေပြီတမီးရွေးချယ်ရလို့ဆိုရင်မိရောညီမမဟုတ်ဘူးဒါပေမဲ့မိရောအဝေးမှာအိမ်တော်ကိုပြုတ်ခင်ချင်းကြီးရောအဲ့ဒီစင်ကတမီးမိရမှာ ယောက်ျားလေးတပါးဝါဒီနေ့ရှိအောင်လို့ဘာဖြစ်နေတာလဲသိရအောင်ဘာဖြစ်လို့ကံကြမ္မာအလှည့်ပြောင်းနေမပေါင်းပြည့်ခဲ့ကြတဲ့နယ်လုံးကိုမင်းခင်ဘယ်ကဲတမီးတို့ခင်မျိုးစုံနဲ့ဒါစီပြီးနေကြတယ်ဆိုပေမဲ့တမီးကခုစိတ်ကိုဘယ်လိုမှမလားတပတ်ကလူအောင် ไม่เอาเลยไม่เอาเอาคุณแม่ส่งซีเมลมาอ๋อคุณครูมาอย่าตะเมียก็ไปสัมภาษณ์ทางนี้ไม่รู้ที่ไปอ่ะไปปีไหนเนาะโอเคแม่ตะเมียกรีบไปบ่าย